အဲ့တော့ကျွန်တော်တို့ဒီဘက်လာပိုင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ LCD ရဲ့ရုပ်ထွက်ပိုင်းပေါ့နော်အဲ့တော့ LCD ရုပ်ထွက်ပိုင်းကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုနေ့တော့သင်ခဲ့တဲ့ဘက်လိုက်ပိုင်းမှာရှိတဲ့ပင်တွေပေါ့နော်ပင်လေးပင်ကိုကျွန်တော်တို့ကဖယ်လိုက်ရမယ်နော်အဲ့ပင်လေးပင်ကကျွန်တော်တို့ကဘာလဲဆိုတော့ပင်1ရယ်ပင်3ရယ်ပင်1ရယ်ပင်3ရယ်ပင်5ရယ်ကျွန်တော်တို့ကပင်11ရယ်ပေါ့နော်ဒီပင်လေးပင်ကကျွန်တော်တို့ဘာအတွက်အလုပ်လုပ်လဲဆိုတော့ဘက်လိုက်ပိုင်းအတွက်အလုပ်လုပ်ပြီးတယ်ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီကျန်တဲ့ပင်တွေဒီဘာအတွက်အလုပ်လုပ်လဲဆိုတော့ကျွန်တော်တို့ဒီ LCD ရုပ်ထွက်အတွက်အလုပ်လုပ်ပြီးတဲ့ပင်တွေဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီ LCD ရုပ်ထွက်အတွက်အလုပ်လုပ်ပြီးတဲ့ပင်တွေဒီအဲ့ဒီထဲမှာကျွန်တော်တို့ကဘာပင်တွေရှိမလဲဆိုတော့ ground ပင်တွေရှိမယ်ဟုတ်ပြီနော် ground ပင်တွေကတော့ကျွန်တော်တို့ကP7 ဆိုတာ ground ပင်တွေရှိမယ်P7 ရှိမယ်P9 ရှိမယ်P21ရှိမယ်ဟုတ်ပြီနော်ပြီးသွားရင်ကျွန်တော်တို့ကဒီဘက်က P2 ရှိမယ် P8 ရှိမယ်ကျွန်တော်တို့ကဒီနေရာမှာ P14 ရှိမယ် P20 ရှိမယ်နော်ဒါတွေကကျွန်တော်တို့ဒီမှာအမဲဆက်လေးနဲ့ပြထားတယ်ဘယ်ကိုချထားလဲဆိုတော့ ground ချပြီးထားတယ်ဟုတ်ပြီနော်ဒီပင်တွေကျွန်တော်တို့က ground နဲ့ချိတ်ဆက်ထားတဲ့ပင်ဆိုတော့ကျွန်တော်တို့ကကြည့်စရာမလိုဘူးပေါ့နော်အဲ့တော့ကျန်တဲ့ပင်တွေကိုကျွန်တော်တို့ကကြည့်မှသာလဲကျွန်တော်တို့ကဒီ LCD ရုပ်ထွက်အကောင်းမကောင်းဆိုတာသိရမယ်ပေါ့ဟုတ်ပြီနော်အဲ့တော့ကျန်တဲ့ပင်တွေဒီဘာပင်တွေလဲဆိုတော့ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်လမ်းကြောင်းလေးထွက်ထားတယ် P4 ကနေပြီးတော့လမ်းကြောင်းထွက်ထားတယ်ဘယ်လိုသွားလဲဆိုတော့ coin တစ်ခုကိုဖြတ်တယ်ဖြတ်ပြီးတော့မှကျွန်တော်တို့ DSI 0 D1P ဆိုပြီးတော့ကျွန်တော်တို့လမ်းကြောင်းအနေနဲ့ထွက်သွားတယ်ဟုတ်ပြီနော်အဲ့တော့အဓိကကျွန်တော်တို့ကြည့်ရမှာကဒီလမ်းကြောင်းလေးတွေပေါ့ဟုတ်ပြီနော်DSI 0 D1P တို့နော် D1N တို့နော် CLKP တို့ CLKN တို့နော်D0P တို့ D0N တို့เนาะဒီလမ်းကြောင်းတွေကကျွန်တော်တို့ဒါဘာအပိုင်းလဲဆိုတော့ကျွန်တော်တို့ဒီ LCD ကိုရုပ်ထွက်ပြီးမယ်လမ်းကြောင်းတွေပေါ့ဟုတ်ပြီเนาะဘယ်လမ်းကြောင်းတွေနဲ့ချိတ်ဆက်ထားလဲဆိုတော့ကျွန်တော်တို့ဒီချိတ်ဆက်ထားတဲ့ ICD စာအုပ်တော့နှိပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က U401 ဆိုတဲ့ IC နဲ့ချိတ်ဆက်ထားတယ်ဟုတ်ပြီเนาะပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ LCD ကိုရုပ်ထွက်ပိုင်းကိုလုပ်ပြီးတာကျွန်တော်တို့ဒီCPU ကနေပြီးတော့တိုက်ချိတ်ဆက်ပြီးတော့အလုပ်လုပ်တယ်ပေါ့ဟုတ်ပြီနော်ဒီမှာ DSI 0 CLKP ရှိမယ် CLKN ရှိမယ်ဟုတ်ပြီနော်ဒါ clock line တွေရှိမယ် data line တွေရှိမယ်ပေါ့နော်D0P တို့ D0N တို့နော် D1P တို့ D1N တို့ဆိုပြီးတော့ကျွန်တော်တို့ဒါလမ်းကြောင်းတွေအကုန်လုံးဒီဘာနဲ့လာချိတ်ဆက်ထားလဲဆိုတော့ဒီ CPU နဲ့လာပြီးတော့ချိတ်ဆက်ထားပြီးတယ်ဟုတ်ပြီနော်ပြောချင်တာဒီလမ်းကြောင်းမှာရှိတဲ့ကျွန်တော်တို့ဒီcoil လေးပေါ့နော် coil လေးတစ်ခုပြုတ်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ LCD မှာရုပ်ထွက်မှာမဟုတ်ဟုတ်ပြီနော်ဒါကြောင့်ဒီလမ်းကြောင်းမှာတင်းဆက်ထားတဲ့ဒီ coil လေးတွေကိုview site ပေးမှာပေါ့နော် coil ကိုကျွန်တော်တို့ကဒီမှာနှစ်ခုပူထားတဲ့ပုံစံလေးပေါ့နော်အတုံးလေးနဲ့လာမယ်ဟုတ်ပြီနော်ရမယ်နော်ဒါကျွန်တော်တို့ဒီ LCD ကိုထောက်ပံ့ပြီးမယ်ရုပ်ထွက်ပိုင်းပေါ့ဒီလမ်းကြောင်းနေပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လမ်းကြောင်းနေကြံသေးလဲဆိုတော့အောက်မှာကျွန်တော်တို့ဒီ VDD 18 PNU ဆိုတာရှိတယ်VDD 18 PNU ဆိုတဲ့အတိုင်းပဲဘယ်ရလာမလဲဆိုတော့Power IC ကလာတဲ့လမ်းကြောင်းတစ်ကြောင်းရှိမယ်ဟုတ်ပြီနော်ဒါ 1.8 လမ်းကြောင်းတစ်ကြောင်းရှိမယ်ဒီဘက်မှာကျွန်တော်တို့က VDD 28 PNU ပေါ့နော်ဒီကောင် 2.8 လမ်းကြောင်းတစ်ကြောင်းရှိမယ်ဟုတ်ပြီနော်ဒီနှစ်ကြောင်းကတော့ကျွန်တော်တို့ဒီ LCD ရုပ်ထွက်အတွက်ထောက်ပံ့ပေးထားတဲ့လမ်းကြောင်းတွေပေါ့နော်ဒါ Power IC ကနေကျွန်တော်တို့ဘိုးထုတ်ပြီးတဲ့လမ်းကြောင်းတွေနော်ဒီလမ်းကြောင်းမှာလည်းကျွန်တော်တို့ကဘိုးတွေဘယ်လောက်ရှိရမလဲဆိုတော့ 2.8 ဘိုးရှိရမယ်ဒီဘက်က 1.8 ဘိုးရှိရမယ်ရမယ်နော်ဒါဘယ်ရလာလဲဆိုတော့ PMU Power IC ရလာတဲ့လမ်းကြောင်းနှစ်ကြောင်းရမယ်နော်အဲ့တော့ကျန်တဲ့လမ်းကြောင်းတွေဒီ LCD LPTE တို့နော် LRSDB တို့ LCD ID0 တို့နော် LCD ID1 တို့ဒါဒီလမ်းကြောင်းတွေဒီဘယ်ရလာမလဲဆိုတော့တို့ဒါဘယ်ရသွားမလဲဆိုတော့ဒီနေရာမှာကြည့်လို့ရတယ်နော် LCD ID0 တို့နော်ဒါတွေကကျွန်တော်တို့ဒီဘယ်ထဲဝင်သွားလဲဆိုတော့ U401 ဆိုတဲ့ IC တွေကိုဝင်ချသွားတယ်ဟုတ်ပြီနော်အဲ့တော့ပြောချင်တာကကျွန်တော်တို့ဒီ LCD ရုပ်ထွက်ပိုင်းတာများသောအားဖြင့်ဘာနဲ့ချိတ်ဆက်ထားလဲဆိုတော့ဒီကျွန်တော်တို့ဒီ CPU နဲ့ချိတ်ဆက်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ LCD ရုပ်ထွက်ပိုင်းမှာဒီမှာကျွန်တော်တို့ကပြုတ်တာကြီးပါမရှိဘူးဆိုလို့ရှိရင်ဘာလဲရမလဲဆိုတော့ CPU သွားပြီးလဲမှသာလေရုပ်ထွက်ပိုင်းကောင်းပဲပေါ့ရပါတော့အဲ့တော့ကျွန်တော်တို့ဒီအပိုင်းကိုကြည့်မယ်ဆိုလို့ရှိရင် LCD ရုပ်ထွက်ပိုင်းမှာကျွန်တော်တို့ကများတော့အဖြစ်လမ်းကြောင်းအကုန်လုံးဒီ CPU နဲ့ချိတ်ဆက်ထားတာများတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီပုံညမ်းလေးပြန်ဆွဲထားတယ် e-drop မှာပုံညမ်းလေးပြန်ဆွဲထားတယ်ဆို
ကြည့်မယ်ဆိုလို့ရှိရင်နှစ်ချက်နှိပ်ချလိုက်ပါတော့အဲ့မှာကျွန်တော်တို့ကဒီ CPU နဲ့ချိတ်ဆက်ထားတဲ့လမ်းကြောင်းတွေမှာ pin နံပါတ်16 pin နံပါတ်18เนาะ pin နံပါတ်10 pin နံပါတ်12 pin နံပါတ်4 pin နံပါတ်10 pin နံပါတ်23 24 50 30เนาะ9 2230ဒီလမ်းကြောင်းတွေပေါ့ဒီလမ်းကြောင်းတွေအကုန်လုံးဒီဘာနဲ့ချိတ်ဆက်ထားလဲဆိုတော့ CPU နဲ့ချိတ်ဆက်ထားတဲ့လမ်းကြောင်းတွေဖြစ်တယ်ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ကဒီ coin လေးတွေပြုတ်နေတာတို့เนาะဒီမှာ R လေးတွေပြုတ်နေတာတို့ဆိုလို့ရှိရင်ကျွန်တော်တို့ကလမ်းကြောင်းဆက်ပြီးတော့မသွားတော့ဟုတ်ပြီနော်အဲ့ဒီကောင်လေးတွေကိုဘာလို့ခေါ်လဲဆိုတော့ MIPI DSI ဆိုတဲ့ဟာလေးခေါ်တယ်ဟုတ်ပြီနော်ဒီလိုခေါ်လဲခေါ်ကြတယ်ပေါ့နော်ရမယ်နော်အဲ့တော့ CPU နဲ့ချိတ်ဆက်ထားတဲ့လမ်းကြောင်းဒီ1 2 3 4 5 6 9 10လမ်းကြောင်း10ခုရှိတယ်ဟုတ်ပြီနော် PAU နဲ့ချိတ်ဆက်ထားတာတော့လမ်းကြောင်း2ကြောင်းပဲရှိမယ် 1.4 နဲ့ 2.4 လေးစစ်ပေးရမယ်ရမယ်နော်ဒါကြတော့ဒီ LCD မှာကျွန်တော်ရုပ်ထွက်တဲ့အပိုင်းပေါ့ရမယ်နော်ဒီမှာလဲကျွန်တော်ပုံလေးနဲ့ပြထားပြီးတယ်နော်ဒါပဲပစ္စည်းကဘယ်နေရာမှာရှိရဆိုတာသိရအောင်ဒီပုံလေးတစ်ချက်လိုက်ပြီးကြည့်ပြရမယ်ရမယ်နော်အဲ့တော့ကျွန်တော်တို့ဒီဘက်လိုက်ပိုင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ